တန်ရေလာအနာကတိကျံအခကြီးတေအငယ်တေမှခုနဲ့ယူရိုရှိမင်းရောယကိင္နန်းစံတုံးနှစ်တွင်ဘာဘူးလုံရှိမင်းနေဘုခ္ခနေဇာသည်ယုရှလင်မြို့တုခြီလာ၍ဝံ့ရံ့လေ၏။ဒါဝရဖျားဒီယူရိုရှိမင်းရောယကိင္မှစ၍ပိမ္မန္တော်တစားအချို့တို့ကိုနေဘုခ္ခနေဇာလက်တုအာနန္ဒမူ၍ထိုတစားများကိုနေဘုခ္ခနေဇာမင်းသည် ရှိနာပြည်၌ရှိသောမိမိဖျားဤเจ้าတို့อยู่ตွားပြီလင်ရွှေတိုက်၌ twin ท้าတော်မူอีโจคาရှင်เพียงดีမိမဆိုးอุอาศภินတ်ကိုขอรมุยม่กองโตลักษณะเกลี้ยหลาด้ออสิ้นตระหนิပြေส่งยวยกองโตญญแหนนดกว่าอธุธุอเปียปยาတော်อัตปัญญามายาโกเล็จแจยวยนานดอ၌อหมุทั้นจีนกา သွှန်းနိုင်သောလူမျိုးတို့ကိုဣတြိလမင်းမျိုးမင်းသားတဲကရွေးကောက်၍ကာလတဲဘာသာအတက်ကိုတင်းစေဟုအမိန့်တော်ရှိ၏။ပွဲတော်မှကျွန်းသောအစာနှင့်တောက်တော်မှုသောစပည်၏ကိုနေတိုင်းပီး၍သုံးနှစ်ကြီးမွေးပြီးမှအမှုတော်ထမ်းရမည်အကြောင်းစီရင်တော်မူ၏။ထိုသူတို့တွင်ယူရာအမျိုးသားဒန်ယေလဟာနနီမိရှေလအာဇရိတို့သည် ဝါကြီမိမဆိုးအုတ်တီထိုသူတို့အမည်နာမလဲ၍ဒန်ယေလကိုဘေလတတ်ရှာသာဟာနနီကိုရှာဒရစ်မိရှေလာကိုမေရှက်အာဇရီကိုအဘေဒနီကိုဟုအတီးတီအမီတိကိုပီအင်္ဂလိပ်ရှင်းမှတ်68ဒန်ယေလမူကားပွဲတော်မှကျွန်းတော်အစာနှင့်တောက်တော်မှုသောဇပီကိုမတောက်မစားပဲ ငြိူးချင်းကိုရှောင်မြီဟုအကြံရှိပြီမိမိကိုမညှူးစေမည်အကြောင်းမိမဆိုးအုပ်ကိုအခွင့်တောင်း၏ဖရသခင်ပြုပြင်တော်မူသောအဖြင့်မိမဆိုးအုပ်သည်ဒံယေလကိုအလွန်ချက်တနာတော်လေငါသခင်ချီးှှ့စေခြင်းကမိမဆိုးအုပ်ခံထားသောစားတော်ကဲကိုငါကြောက်၏တင်တို့အစားအသောက်ကိုစီရင်တော်မူပြီးတင်တို့မျက်နာသည်အရွယ်တူလူပျိုတို့၏မျက်နာလောက် အစိမ်းမလှဒီကိုမြင်တော်မူရင်တင်လို့အတွက်ငါဒီရာဇဝတ်တင်၍အသက်မလွတ်ရဟုဒံယီလကပြောဆို၏ထိုအခါဒံယီလကဟာနနီမိရှေလအာဇရိတို့ကိုကြီးစုစေခြင်းကမိမဆိုးအုတ်ခန့်ထားသောစားတော်ပြေကိုဒံယီလကအကြံထုတ်စားတော့စီရမှုဟိန္ဒီဟိရိနှင့်ရေကိုသာဆယ်ရက်ပတ်လုံးပေးစမ်းပါထို့နောက်ကျွန်ုပ်တို့မျက်နာနှင့် ပွေတော်မှကျွင်းတော်အစာကိုစားသောလူပျိုတို့၏မျက်နှာကိုတခင့်ရှိ၌စစ်ဆဲတော်မူပါစေ။ကိုရိုတိုင်းမြင်ပြီးမှအကျွန်ုပ်တို့ကိုစီရင်တော်မူပါဟုပြောလျှင်စားတော်ကဲသည်ဝန်ခံ၍ဆယ်ရက်စုံစမ်းလေ၏။ဆယ်ရက်စီရင်သူတို့မျက်နှာတည်ပွေတော်မှကျွင်းတော်အစာကိုစားသောလူပျိုအပေါင်းတို့၏မျက်နှာထက်အစင်းလှ၍ဖုံးဝှက်လျက်ရှိ၏။ထိုအခါစားတော်ကဲသည် သူတို့အစာကို၎င်းသူတို့တောက်ဖို့စပြည့်ကို၎င်းရုတ်သိင်း၍ဟင်းဒီဟင်း၍နှင့်သာကျွေးမွေး၏ဘုရားသခင်သည်ထိုလူ့လင့်လေးယောက်တို့အားအထူးတိုးတိတ်ပံအတတ်ပညာတို့ကိုတည်စေခြင်းဟာထိုတွင်၍နားလည်နိုင်သောဉာဏ်တတ္တိကိုပေးသနာတော်မူ၏ဒံယေလသည်လည်းဗျာတိယူပယုံနှင့်အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာနှင့်ပြည့်စုံ၏ငငယ်၈၁မှ27 နန်းတော်သို့တွင်းစီခြင်းကချိမ့်ချက်တော်မူသောအခြေရောက်တော်မိမဆိုးအုပ်တီလူလင်များတို့ကိုခေါ်၍နန်းတော်သို့တွေးလိ။ရှင်ဘီရင်ဒီထိုလူလင်တို့နှင့်ဆွေနွေးမေးမြန်းတော်မူပြီးလျှင်ဒန်ယေလာဟန်ဒနီမီရှေလာအာဇရီတို့နှင့်တူတော်သူတယောက်မျှမရှိသောကြောင့်သူတို့သည်အထံတော်၌ခစားရသောအခွင့်အရာကိုရကြ၏။ရှင်ဘီရင်မေးတော်မူသည်။တမညာတော်အတတ်ပညာကို သူလူလင်တို့သည်နိုင်ငံတော်၌ရှိသည်မြတ်သောမာကုပညာရှိဘေဒင်တက်မြားထက်ตา၍ဆယ်ဇတ်တက်ကြသည်ကိုတွေ့မြင်တော်မူ၏ဒံယေလသည်ကုရုမင်းကြီးနန်းဆောင်ပထမနှစ်တိုင်အောင်ရှိနေတည်းဒီခံကြီးနှင့်အငယ်တက်မှကို နေပုခ္ခနေစာမင်းဒီနန်းဆန်နှစ်နှစ်တွင်အိမ်မက်ကိုမြင်တော်မူ၍ထိတ်လန့်ချင်းစိတ်ရှိသောကြောင့်ဆက်တော်မခေါ်နိုင်သည့်ဖြစ်၍အိမ်မက်တော်ကိုပြန်ပြောပြစေခြင်းဟာမာခုပညာရှိဗေဒင်တတ်သူပြုเสียကာလေရစီယဒုက္ခေဟုအမိန့်တော်ရှိသည့်အတိုင်းသူတို့သည်အထံတော်သို့ရောက်လာကြသည့်ရှိသောရှင်မင်းကငါသည်အိမ်မက်ကိုမြင်ပြီထိုအိမ်မက်ကိုမတိ นามလည်းดีผิดด้วยไส่มิอิมตาชิดิหุไม่หนอหมู่ฆาระเปัญญาชิโลกะแลอเชมิงจีอัตตดออสินเญရှင်มาสีอัจนุโตอาเอมัตโตโกไม่หนอหมู่ปาอัจนุโตทีอเนกโกพอปะบามิหุชุริบาตาเพน শ্যক ะอี้ศีเม็งกะแลงาอเม่งดอชิปิโทเอมะเนอเนกโกตินโดมะพองมะปะลินตินโดโกอปายปายซิมี တဲ့တို့အိမ်များကိုလဲနှုတ်ချီးပုန်ဖြစ်စီမြီအိမ်မက်နှင့်အနက်ကိုဖော်ပြလင်ສုဠတပ္ပကာဂုံတရမြားကိုငာပြီမြီတို့ဖြစ်၍အိမ်မက်နှင့်အနက်ကိုငတ်အားဖော်ပြကြဟုခါລະတဲပညာရှိတို့ကိုမိ່ນတော်မူ၏ထိုသူတို့ကအရှင်မင်းကြီးမြင်မက်တော်မူချက်ကိုအမိန့်ရှိတော်မူပါအကျွန်ုပ်တို့သည်အနက်ကို ပေါ်ပြပါမည်ဟုတပံလျှောက်ကြပြန်ရင်ရှင်မင်းကငှအမိန်တော်ရှိပြီးသောကြောင့်တင်တို့ဒီနေ့ရဲ့အချိန်ကာလကြာစီခြင်းကရွှေ့ချိန်ဒီကိုငှအမှန်တိဤအိမ်မက်ကိုငှအာမဖို့မပြရင်တင်တို့ဒီအကြံတစ်ခုဒီသာရှိသည်ဖြစ်၍ကာလပြောင်းလဲသည့်ဒိုင်းအောင်ငှရှိ၌လျှောက်เสีย歩ကောက်ကျလိန်လက်သောစကားကိုပြင်ဆင်နှင့်ကြပြီအိမ်မက်ကိုပြန်ပြောကြ သောတို့ပြောရင်အိမ်မက်အ내ကိုဖော်ပြနိုင်တယ်ကိုငါသိမိဟုပြန်၍မိန်တော်မူ၏အငယ်တဆယ်မှာ၈ဆယ့်ရှစ်ခါလာဒဲဆရာတို့ကလည်းအရှင်မင်းကြီးဤအမှုအရာကိုဖြေနိုင်မည်သူဤကြီးပေါ်မှာတရောက်မြတ်မရှိပါအဘယ်မည်သောရှင်မင်းသည်ဘုံတကူကြီးတော်လဲမကုပညာရှိဗေဒင်တတ်ခါလာဒဲဆရာတို့ကိုဤတို့မည်မြန်လေးမရှိပါအရှင်မင်းကြီး เมมิแหมดอหมูดออยาติคักเคดออยาผิดไปลูปกะดิเนมะเส็ดสันดอพะยามะตะบะอะเบตุมะอะเชมินจีชีรอไนมะทุบมะโพไนบาหุตะพันเปญจาช่อทาจายิโทสกาโกจาโดมูลินปีนซวาอะเมตตอถั่วหฺยิบาบุโลมโยไนชีตะมะดอปิญญาชีโดโกเปญชินซีหุอะเม่งดอชีอิโทอะเม่งดอสินยวยดานเยละเน သူ၏အပေါင်းဖော်တို့ကိုတက်ချင်းကရှာကြတော့ဒံယေလကရှင်မြင်းဤအမိန်တော်ဒီအပေးချောင်းဤမြလောက်လျင်မြန်တည်းဟုဘာဗုလုံပညာရှိတို့ကိုပယ်ရှင်းခြင်းကထွက်သွားသောကိုယန်တော်မူအာရုကိုတတိပညာနှင့်မေးမြန်း၍အာရုသည်သူအကြောင်းကိုကြားပြောလင်ဒံယေလသည်နန်းတော်သို့ဝင်း၍အိမ်မက်တော်ကိုဖြေရသောဤရအချင်းကို ပြေတော်မူမီအကြောင်းအတနားတော်ခံပြီးပါမိမိအိမ်တို့ပြန်သွား၍ထိုအကြောင်းကိုမိမိအပေါင်းဖော်ဟာနဏိမိရှေလာအာစရိတို့အားကြားပြော၍ငါတို့သည်အခြားသောဗာဗုလုံပညာရှိတို့နှင့်အတူမတိမပျောက်စီခြင်းကဤနည်းနည်းသောအရာ၌ဂိယုဏကျေးဇူးတော်ကိုခံရမိအကြောင်းကောင်းကင်ပုံရှင်ဘုရားသခင်ကိုဆုတောင်းကြကုန်အံ့ဟုပြောဆိုကြ၏ အင္စကုမ24ညအခါဗျာဒိတော်အဖျင်ထိုနဲ့နဲသောအရာကိုဒံယေလအားဗျာသခင်ပေါ်ပြတော်မူ၏ထိုအခါဒံယေလသည်ကောင်းကင်ပေါ်ရှင်ဗျာသခင်ဤကျေးဇူးတော်ကိုချီးမွမ်းလျက်ဗျာသခင်ဤနာမတော်သည်ထาวရမင်္ဂလာရှိပါစေတည်းပညာနှင့်၎င်းအစွမ်းတတ္တိနှင့်၎င်းပြည့်စုံတော်မူ၏ ကာလအချိန်ဥဒုများကိုပြောင်းလဲစေတော်မူ၏ရှင်မြင်းတို့ကိုလည်းနှိတ်ချချီးမြောက်တော်မူ၏ပညာရှိတို့အာပညာကိုပေးတော်မူ၏ဉာဏ်ရှိသောသူတို့သည်ဤဆုတော်အဖျင်တာထိုးတွင်၍နားလဲတတ်ကြ၏။နည်းနည်းခဲခဲသောအရာတို့ကိုထင်ရှားစွာပြရတော်မူ၏။မောင်မိုင်း၌ရှိသည်များတို့ကိုတည်မြေ၍အလင်းဤတရားဖြစ်တော်မူ၏။ အကျွန်ုပ်ဘိုးဘီတို့၏ဖျားသခင်အကျွန်ုပ်အာပညာအစွမ်းတတ္တိကိုပေးသနာ၍အကျွန်ုပ်တို့ဆုတောင်းသည့်အတိုင်ရှင်မြီ၏အိမ်မက်ကိုဖွင့်ပြတော်မူသောကျေးဇူးတော်ကိုချီးမွမ်းထောမနာပြုပါ၏ဟုဒံယေလမွဲ့စုပြီမှဘာဘူးလုံပညာရှိတို့ကိုပယ်ရှင်းစေခြင်းဟံရှင်မြီခံထားတော်မူသောအာရုထံတို့တွား၍ဘာဘူးလုံပညာရှိတို့ကိုမလုကျံပါနှင့် အကျွန်ုပ်ကိုအထံတော်သို့ခေါ်တွင်ပါအကျွန်ုပ်ဒီအိမ်မက်တော်နှင့်အနက်ကိုဖိုးပြ၍ရှောက်ပါမည်ဟုဆို၏အငြင်း295မှ30ထိုခါအရုတီဒန်ရီလကိုအလင်းတော်အထံတော်သို့ခေါ်တွင်ပြီလင်အိမ်မက်တော်နှင့်အနက်ကိုအရှင်မင်းကြီးအား ပေါ်ပြနိုင်သောသူတို့ရောက်ကိုယူရာမျိုးလက်ရလူတို့တွင်အကြုံ့တွေ့ပါပြီဟုရောက်လေ၏။ရှင်ဘင်ကလည်းငာမြင့်မဲ့သောအိမ်မဲ့ကိုပြန်ပြ ོས་ ၍အဲ့မဲ့ကိုပေါ်ပြနိုင်တော်ဟုဘေလတရှာဇာအမိရှိသောဒံယေလကိုမီးတော်မူလင်ဒံယေလကအရှင်မင်းကြီးမေးမြန်းတော်မူသောအရာကိုပညာရှိဘေဒင်တမာကုဆီယာအနာဂတိရှာတို့သည်အရှင်မင်းကြီးအား ပေါ်ပြခြင်းကမတက်နိုင်ကြပါ။ ನೆನೆ သောအရာတို့ကိုဖွင့်ပြ၍နှောင်းကာလ၌ဖြစ်လက်တန်သောအရာတို့ကိုနေဘုခ္ခနေဆာမင်းကြီးအားကြားပြောတော်မူသောဘုရားသခင်တစူသည်ကောင်းခင်ပုံမှရှိတော်မူ၏။အရှင်မင်းကြီးနှောင်း၌ဖြစ်လက်တန်သောအရာတို့ကိုကိုရိုသည်စက်တော်ခေါ်၍မျော်လင့်တော်မူ၏။ ನೆನೆ သောအရာကိုဖွင့်ပြတော်မူသောဘုရားသည်နှောင်းကာလ၌ ပြည့်လက်တန်သောအရာတို့ကိုကုရ်အာပြတော်မူ၏။ဤနေနေသောအရာကိုကားအချားသောသရဝအပေါင်းတို့ထက်အကျွန်ုပ်သာ၍ပညာရှိသောကြောင့်အကျွန်ုပ်အားဖျားသိခင်ဖွင့်ပြတော်မူသည်မဟုတ်ပါ။ကိုရိုဒီစိတ်နှလုံးတော်ဤအထင်ကိုနားလည်မိအကြောင်းထိုအ내ကိုအကျွန်ုပ်ပြန်ကြမ်းလျှောက်ထားစိတ်တော်ငှာသာဖျားသိတော်မူ၏။ ငါ31မှ35အရှိမင်းကြီးဇက်တော်ခေါ်၍မြေမက်တော်မူသောရပါယုံဟုမူကကိုရိုဒီကြီးရှိ၍ရုတ်တူကြီးကိုမြင်တော်မူ၏ထူးမြတ်သောအယောင်အဝါနှင့်ပြည့်စုံ၍ကြီးမြတ်သောထိုရုတ်တူသည်ကြောက်မက်ဖွယ်သောပုံသဏ္ဍာန်ကိုဆောင်လျက်ကိုရိုရှိ၌တည်ရှိ၏သူ၏ဥကောင်းသည်ရွှေစင်ဖြစ်၏ရင်ပတ်နှင့်လက်နှစ်ဖက်သည်ငွေဖြစ်၏ဝန်းနှင့် ปาวนะเภทดีจีวะภิพิฉีสลุนะเภทดีตันภิพิฉีบัวเนปมูดีตันตะใบเตยุตะใบภิพิโกรธดีจี้ชุโดมูเซนเล่ภิมธุมะลุภะเอลโลโลภิทดจอกตะลุงดีตันเนเตยุตะทดยุทธุอิฉีโกทีกะยิเวโชเพดีสีโตตันเตยุตะจีวะงุยหุยรุดีโจเปจจีมวะลเยนวีกาละไน ကောက်နေတလင်းအမှုတ်ကဲ့သို့ဖြစ်သည်ဖြင့်လေတိုက်လွင့်၍သူတို့နေရမရှိပြောက်လေ၏ရုတ်တုကို ठी ခိုက်တော့ကြောက်မှုကဒိုးပွားသည်ဖြင့်တောင်ကြီးဖြစ်ပြီမြေကြီးဖြစ်ပင်လုံးကိုဖုံးလွှမ်းသည်ဟုမြင်မဲ့တော်မူ၏အငယ်36မှ40ယခုတွင်အိမ်မဲ့တော်ဤအ낵ကိုပေါ်ပြ၍အနာတော်လျှောက်ပါမည်အရှင်မင်းကြီး ကိုယ်တော်ဒီဘုရင်တို့ဤဘုရင်ဖြစ်တော်မူဤကောင်းကင်ဘုံရှင်ဘုရားသခင်သည်နိုင်ငံနေ့တကွာတကူအာဏုဘော်အစွန့်တက်သည့်ဘုံတရီကိုကိုရောအားပေးတော်မူပြီလူနေရာရှိသမျှတို့နှင့်မြေကြီးသားသရိုက်ဆန်မိုးကောင်းကင်ငှက်များတို့ကိုကိုရောလက်၌အပ်ပေး၍ကိုတော်ဒီအလုံးစုံတို့ကိုအုပ်စိုးရသောအခွင့်ရှိတော်မူဤကိုတော်ဒီရုပ်ထုဤရွှေဥကောင်း ဖြစ်တော်မူ၏ကိုရောနောက်၌ကိုရောဤနိုင်ငံလောက်မမြတ်သောနိုင်ငံတစ်ခုသည်တီထောင်လိမ့်မည်ထို့နောက်မြေကြီးပြည်လုံကိုအုပ်စိုးသောကြီးဝါနိုင်ငံဒီဟုသောတတိယနိုင်ငံတီထောင်လိမ့်မည်စစ်ဥထနိုင်ငံသည်တန်ကဲ့သို့ခိုင်မာသောနိုင်ငံဖြစ်လိမ့်မည်။တန်သည်အခြားသောအရာရှိသမားတို့ကိုချိုးဖဲ့၍နိုင်တကဲ့သို့စစ်ဥထနိုင်ငံသည်ချိုးဖဲ့နှိပ်ဆက်ခြင်းကိုပြုလိမ့်မည်။ ငဲ58မှ59ရုတုဤခြေနှင့်ခြေချောင်းတို့သည်တရွတ်တပိုင်းတန်တပိုင်းရှိသည်ကိုမြင်တော်မူသည်အတိုင်းအချင်းချင်းကြွေးပြသောနိုင်ငံဖြစ်လိမ့်မည်။သို့တော်လည်းဖုတ်တော်တိရုနှင့်တန်ရောနောတီကိုမြင်တော်မူသည်ဖြစ်၍တန်သည်ခိုင်မာခြင်းတတ္တိရှိလိမ့်မည်။ခြေချောင်းတို့သည်တန်တပိုင်းတရွတ်တပိုင်းဖြစ်သည့်နည်းမြေထိုးနိုင်ငံသည်ခိုင်မာခြင်းနှင့်လကောက် ကျူပေခြင်းနဲ့၎င်းဆက်ဆံလေမည်ဖုန်တော်တိယုနှင့်တန်ရောနောတိကိုမြင်တော်မူသည့်နှင့်လျောစွာနိုင်ငံသားတို့သည်အခြားသောလူမျိုးသားတို့နှင့်ပေါင်းဖော်ကြလေမည်သို့တော်လည်းတိယုနှင့်တန်မယောနောနိုင်တဲ့ကဲ့သို့သူတို့သည်အချင်းချင်းပေါင်းဖော်၍မတင့်နိုင်ကြလက်နှင့်မထုမလုဘဲကြောက်တလုံးသည်တောင်ပေါ်ကအလိုလိုပြေကွာ၍တန်ကြီးဝါတယုငွေရွှေတို့ကို ကျိုးဖဲ့ဒီကိုမြင်တော်မူသည့်အကြောင်းအရာမှာပြည့်စည်ခြင်းတို့မရောက်နိုင်သောနိုင်ငံတစ်ခုကိုထိုမင်းကြီးများလက်ထက်၌ကောင်းကင်ဘုံရှင်ဘုရားသခင်သည်တည်ထောင်စေတော်မူမည်။ထိုနိုင်ငံသည်အခြားသောလူမျိုးလက်တို့မရောက်ရဘဲအထက်ဆုကဲ့ပြုသောနိုင်ငံရှိသမျှတို့ကိုကျိုးဖဲ့ပြည့်စည်၍အစင်အမြေတည်လိမ့်မည်။ထိုတို့နောက်၌ဖြစ်လက်တန်သောအရာတို့ကိုကြီးမြတ်တော်မူသော ပြာသခင်ဒီအရှင်မင်းကြီးအားကြားပြောတော်မူ၏အိမ်မက်တော်ရွေးလျော်ခြင်းမရှိအ нэт တီလေမှန်ပါဤဟုဒံယေလသည်အထံတော်၌ရှောက်ထား၏အငယ်56မှ59ထိုအခါနေဗုခဒနေဇာမင်းကြီးသည်ပြတ်ဝတ်၍ဒံယေလကိုရှစ်ခုကိုးွယ်ပြီးလျှင်ပူဇော်တကံပြုခြင်းခံ၎င်း နန္တာမျိုးကိုမိရှို့၍ဆက်ကတ်ချင်းခံ၎င်းစီရင်တော်မူလျက်ကိုရောဒီဤနဲ့နေသောအရာကိုဖွင့်ပြနိုင်သည်ဖြစ်၍အကယ်စင်စစ်ကိုရွိဖျားတော်ခင်ဒီဖျားတို့၏ဖျားဘယင်တို့၏အရှင်နဲ့နေသောအရာကိုဖွင့်ပြတော်မူသောတခင်ဖြစ်တော်မူဤဟုမိန်တော်မူ၍ဒံယေလကိုချီးမြှောက်လျက်မြားစွာသောသုလတပ္ပကာတို့ကိုပေး၍ ဗာဗုလုန်နိုင်ငံတွင်ဝဉကြီးအရာ၌၎င်းဗာဗုလုန်ပညာရှိတို့ကိုအုပ်ဆသောဝုံအရာ၌၎င်းခန့်ထားတော်မူ၏ထိုအခါဒံယေလသည်တန်တော်ဦးတင်သောကြောင့်မင်းကြီးသည်ရှာဒရက်မေရှက်အဘိဒနီကိုတို့ကိုဗာဗုလုန်နိုင်ငံတွင်ဝန်အရာ၌ခန့်ထားတော်မူ၏ဒံယေလသည်နန်းတော်ဦး၌နေရလေ၏ အိလာအနကတိချံခန်းကြီးတုံးအငယ်တမခွနဲ့တရန်ရောခာနေဘုခနေစာမင်းကြီးတီအမြင့်အောင်60အနန်60တောင်ရှိသောရွှေရုပ်တုကိုလှုပ်ပြီးမှဘာဗုလုန်ကြီးလက်ဒုရလွင်ပြင်၌တည်ထားတော်မူ၍စော်ဘွားမြို့ဝွန်စစ်ကဲတရားသူကြီးအခွန်တော်ဝွန်တိုင်းမင်းမူမှမြို့စည်နိုင်ငံတော်အရာရှိအပေါင်းတို့တီ 민치တိထားတော်မူသောရုပ်ထုကိုတာဓုအမှုမောဒနာခေါ်တော်ပွဲသို့ဆွဝေးစေခြင်းကအမိန်တော်ရှိ၍စောဘွားမြို့ဝန်စစ်ကဲတရားသူကြီးအခွန်တော်ဝန်တိုင်းမင်းမူမှမြို့စီနိုင်ငံတော်အရာရှိအပေါင်းတို့သည်ဆွဝေးရောက်လာ၍တိထားတော်မူသောရုပ်ထုရှိမှရက်နေကြ၏ထိုအခါတန်တော်ဆင့်တယောက်ကအတီးအချာချသောပါရာဇာကားကိုပြောသော လူအမျိုးမျိုးတို့တပူခရဆောင်းပလွေတယောပတ္တအသရှိတို့ဒူရိယမျိုးတိမှုပ်ချင်းအတန်ကိုကြားတော့ခါနေဘုခ္ခနေသာမင်းကြီးတီထားတော်မူသောရွှေရုပ်တုကိုပြက်ဖို့ကူးခွေရကြမည်မပြက်ဖို့မကူးခွေဘဲနေတော်သူမြည်ဒီကိုမိလုံလျက်ရှိသောမိဘိုလည်းတို့ချက်ချင်းချမ်းဖြစ်စေဟုအမိန်တော်ရှိသည်ကို ခိတ္ျောလီအထောကြောင့်လူအပေါင်းတို့သည်တပုခေယစောင်းပလွေတယောပတ္တအစရှိသောတူရိယာမျိုးတီးမှုချင်းအတန်ကူကြားသောအခါအ तीदी အခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးအပေါင်းတို့သည်ပြဲ့ွေဝွေနေဘုခ္ခနေဇာမင်းကြီးတည်ထားတော်မူသောရွှေရုပ်တုကိုကိုးကွယ်ကြ၏။အငယ်၈မှ၁၈ တုကာကာလေတေလူအချို့တို့နေပုခနေဇာမင်းကြီးထံတော်သို့ချိမ့်ကလျေအရှင်မင်းကြီးအတက်တော်အစဉ်မြေရှင်ပါစေတပုခယာဆောင်းပွေတယောပတအစရှိသောတူရိယာမျိုးတိမုတ်ချင်းအတံကိုကြားတော်သူရှိသည်များတို့သည်ရွှေရတုကိုပြောက့်ကိုဂိုးွယ်ရကြမည်မပြောက့့်မဂိုးွယ်ဘဲနေတော်သူမိသည်ကိုမိလောင်လျက်ရှိသောမိဖုသည်တို့ ချပြစ်စီဟုအမိန်တော်မြတ်ရှိပါ၏အရှေမင်းကြီးကိုရောဒီဗာဗုလုန်နိုင်ငံတွင်ဝန်အရာ၌ခတ်ထားတော်မူသောယုဒလူရှာဒရက်မေရှက်အဘိဒ िनी ကိုအမိရှိသောသူတို့သည်အာနာတော်ကိုပမာဏမပြုတ်ပါကိုရောဤဖျားတော်ကိုဝုံးမပြုတ်ပါတီထားတော်မူသောရေယုတ်သူကိုလည်းမကူးွယ်ပါဟုယုဒလူတို့ကိုအပြစ်တင်၍ရှောက်ထားကြ၏ တောကနိဗ္ဗုခနိဇာမင်းကြီးတီပြင်းစွာအမျက်ထွက်၍ရှာဒရစ်မေရှက်အဘိဓနီကိုတို့ကိုခေါ်ကြေဟုမိန့်တော်မူသည့်အတိုင်းသူတို့သည်အထံတော်သို့ရောက်လင်ဟေရှာဒရစ်မေရှက်အဘိဓနီကိုငါ၏ဖျားတို့ကိုဝှမပြုတ်တော်လားငါတီထားသောရွှေရုထုကိုမကူးွယ်တော်ရခုတွင်တပူခေယစောင်းပလွေတယောပတ္တအစရှိသော တူရိယာမျိုးတိမုတ်ချင်းအတန်ကိုကြားတော့ခါငါလောက်တော့ရွှေရုတ်တုကိုပြောက်ဖို့ကိုးကွယ်အံ့တော့ဟာအသိနေကြဒို့မဟုတ်လင်းမီးရောင်လေးရှိတော့မီးဖိုထဲသို့ချက်ချင်းချက်ပြစ်မိငါဤလက်မှကဲလွတ်နိုင်သောဖရာခာအဘေးဖရာရှိသည်တည်းဟုမိမ့်တော်မူ၏ရှာဒရက်မေရှက်အဘေးဒီနေဂိုဒုကလည်းအရှင်မင်းကြီးနေဗုခဒနေဇာအကျွန်ုပ်တို့သည်ဤအမှု၌ ပြောင်းလျှောက်ရမည်အကြောင်းမရှိပါအကျွန်ုပ်တို့ကိုကိုကွယ်သောဖုရားသခင်သည်မိလုံလျက်ရှိသောမိဘတို့ကအကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုတော်ဤလက်မှလည်းကယ်လွတ်တော်မူနိုင်မည်ထို့သောကယ်လွတ်တော်မမူတော်လေအရှင်မင်းကြီးကိုတော်ဤဖရာတို့ကိုအကျွန်ုပ်တို့သည်ဝို့မပြူပါတည်ထားတော်မူသောရွှေရုတ်ထုကိုလည်းမကူးကွယ်ပါဟုပြောင်းလျှောက်ကြ၏ အငြိစကုမ23ထိုအခါနေပုခ္ခနေစာမင်းကြီးသည်ပြင်းစွာအမျက်ထွက်သဖြင့်ရှာဒရစ်မေရှက်အဘိဓနီဂောဒုကိုချီးရှု၍မျက်နာတော်ပြည့်လျက်မိဘူကိုအရင်ထက်ခொနစတိုး၍ပူစီခြင်းဟံလကောင်းခွန်အားကြီးသောစစ်သူရဲတို့သည်ရှာဒရစ်မေရှက်အဘိဓနီဂောဒုကိုတုံ့နှောင်၍မိလုံလျက်ရှိသောမိဖုတဲတို့ချ ాప ပြည့်စီခြင်းဟံလကောင်းအမိန်တော်ရှိသည့်အချိန် ထိုသူတောရောက်တို့ကိုဘောင်းပီအင်္ကျီဝတ်လုံအစရှိတို့နှင့်တကွတုံနှောင်၍မိလုံလျက်ရှိသောမိဖုသည်တို့ချက်ပြကြသောအခါရှင်မင်း၏အမိန့်တော်ကြောင့်တည်း၍မိဖုသည်အလွန်ပူသောကြောင့်ရှာဒရက်မီရှက်အဘိတနီကောတို့ကဆွဲချသောသူတို့သည်မိလျံအရှင်ကြောင့်တည်ကြ၏ထိုသူတောရောက်တို့မူကားတုံနှောင်လျက်ပြင်းစွာလောင်သောမိဖုသည်တို့ချက်ရောက်နေ၏ အငယ်တစတဲ့လိမ္မော်တဲ့ခုနှစ်သူအခနေပုခ္ခနေစာမင်းကြီးတီအံ့ဩမိမ့်မော၍အလင်းစိုးထပြည်လင်လူတို့ယောက်တို့ကိုတုန်နှောင်၍မိသေးတို့ချက်ပြည်တီမဟုတ်တော့ဟုတိုင်မေမူမတုအားမေးတော်မူ၏မူမတုကလည်းမှန်မာဤဖျားဟုပြန်လျှောက်ကြလင်ရှင်မင်းကလူလေးယောက်တို့သည်မတုန်မနှောင်ပဲမိသေး၌တွာလာ၍ဘေးဥပါနှင့်ကင်းလွတ်တီကို ငါမြင့်ဒီတကားသဒ္ဓထသူကားဖုရားသားဤအသင်းထရန်ရှိသည့်ဟုမိန်တော်မူ၍မိလောင်လျက်ရှိသောမိဖုဝနာတို့ချင်းကပြီလင်အမြင့်ဆုံးသောဖုရားသခင်ဤဂျွန်ရှဒရစ်မီရှက်အပိဒနီကိုတို့ထွက်၍လာကြလောဟုမိန်တော်မူသည့်အတိုင်းသူတို့သည်မိတဲကထွက်လာကြ၏စောဘွားမြို့ဝွန်စစ်ကဲအတွင်းဝံတို့သည်ဝန်း၍မိမလောင်နိုင်သော သူတို့တို့ကိုကြိရှုကြဤသူတို့ဆံချီတပင်မြတ်မမြိုက်ဝုလုံလေခြာနာခြင်းမရှိမိလုံသောအနံ့လေကင်းလို့ဤအင်္ဂဏစနေရှင်မှာ30နေပုခနေဆာမင်းကြီးကလည်းရှာဒရစ်မေရှက်အဘိဓနီကိုတို့ဤဖယားသခင်ဒီမင်္ဂလာရှိတော်မူစေတည်းမိမိတို့ဖယားမတော်ဘာအခြားသောဖယားကိုဝုပြုကိုးွယ်ခြင်းနှင့် gene lu mi a chang bya tha khin go yau chi ko sa ywe min ji a mein do go san le mi mi lo ko go bin an nan do cho no yin do shi ya do tho bya tha khin di kaung kin ta man go sel lwe ywe ke ti en do mu bi tho chang ay ayat to nai ni ywe ati ti a cha cha do ba da za ga go pyo do lu a myo myo do twin ta zoun tyaw do tu di shadrith meshet အဘိဓနီဂောဒူ၏ဖျားသခင်အားပြင်းမာသောစကားကိုပြောလျင်ထိုသူကိုအပိုင်ပိုင်စင်းစီသူ၏အင်ကိုလေနှုတ်ချီးပုန်ဖြစ်စေဟုငံအမိန့်တော်ရှိ၏အကြောင်းမူကားထိုမြလောက်သောကဲဒီချင်းကိုထိုဖျားသခင်မတဘအဘေဖျားမြမပြုတ်နိုင်ဟုမိန့်တော်မူပြီးမှဘာဘူးလုံနိုင်ငံတွင်ရှာဒရက်မီရှက်အဘိဓနီဂောဒူကိုချီးမြှောက်တော်မူ၏ ကံဒီလေအငယ်တမဆနှစ်ငါနေဘုခနေစာမင်းကြီးကြားမှလိုက်သည်မိကြီးတပင်လုံး၌အရရက်နေ၍အသည်းချာချာသောဘာသာစကားကိုပြောသောလူမျိုးတကားသူတင်းတို့၌ညီဝှက်ချမ်းသာခြင်းများပြားစေသောမြင့်မြတ်တော်မူသောဖုရားသခင်သည်ငါ၌ပြုတော်မူသောနမိတ်လက္ခဏာအံပွယ်သောအမှုတို့ကိုပြခြင်းကငါအလိုရှိ၏ နမိတ်လက္ခဏာတော်သည်အလွန်ကြီးပီအံပွယ်တော်အမှုတော်လဲတကူနှင့်ပြည့်စုံပီဘုရားသခင်ဤနိုင်ငံတော်သည် <th> သာဝရနိုင်ငံဖြစ်၏အာနာဆက်တော်လဲကပန်းဆက်ဆက်တည်တော်မူ၏ </th> ငါနေဘုခ္ခနေသာသည်နန်းတော်၌ညင်ဝတ်စွာနေ၍စီးစင်ကြီးစင်ခါကြောက်မဲ့ပွယ်တော်အိမ်မက်ကိုမြင်၍တလုံးပေါ်မှအိပ်လျက်စိတ်ထဲမှအာယုံပြုတ်သောရေပါယုံအဖျင်း ုံလုတ်ချင်းတို့ငါရောက်လေဤထို့ကြောင့်အိမ်မက်အဲ့ကိုငါအားပေါ်ပြစေခြင်းကဘာဘူးလို့ပညာရှိအပေါင်းတို့ကိုအထံတော်တို့တွေးစေဟုငါအမိန့်တော်ရှိသည့်တိုင်မကုပညာရှိဘီဒင်တက်ခါလဒဲဆရာအနာဂတ်စီရာတို့သည်ဝင်ကြလင်ငါမြင်မဲ့တော့အိမ်မက်ကိုသူတို့အားပြပြသောတော်လေသူတို့သည်အဲ့ကိုမဖော်မပြနိုင်ကြနောက်မှ ငါကူးကွယ်သောဖျ ā, di, ား၏နာမအဖျင်ဘိလေတရှာသာဟုခေါ်တမှု၍တန်신သောဖျားတခင်၏ဝိညာဉ်တော်နှင့်ပြည့်စုံသောဒံယေလသည်ငါထံသို့ဝင်လာလျင်အချင်းမာကုဆေယချုပ်ဘိလေတရှာသာတင်းသည်တန်신သောဖျားတခင်၏ဝိညာဉ်တော်နှင့်ပြည့်စုံသည်ကို၎င်း။နေနေသောအရာရှိသည်များတို့ကိုဖွင့်ပြနိုင်သည်ကို၎င်းငါတိ၏ တို့ဖြစ်ပြီငါမြင်မဲ့တော့အိမ်မဲ့ဤအ내ကိုဖော်ပြလောငါအိပ်ပျော်စဉ်တွင်မြင်မဲ့တီးကငါကြည့်စုပြီမြေကြီးအလယ်၌အရက်မြက်လှသောတစ်ပင်တပင်ရှိ၏ထိုးအပင်ဒီကြီးပွား၍ခိုင်မာခြင်းတို့ရောက်၏မိုးကောင်းကင်တို့ထီ၍မြေကြီးစွန်းတိုင်အောင်ထင်ရှား၏အရွက်လဲလှ၏ဒရဝအပေါင်းတို့ဆား၍ဝတ်လောက်သောအသီးနှင့်ပြည့်စုံ၏မြေတရိဆန်တို့သည် တို့တပင်အရေး၌ခူကြဤအခက်အလက်တို့၌ကောင်းခင်ငှက်တို့သည်နားနေကြဤငယ်ဆ၃မှ၈ရှစ်အိပျော်၍မြေမက်စင်တဖန်ငါချိရှုပြန်လင်းတပင်ဆောင်းဒီဟူသောတန်ရှင်းသူတယောက်ဒီကောင်းခင်မှဆင်းလာ၍တပင်ကိုလှဲလော့အခက်တို့ကိုခုတ်လော့အတီးရွက်တို့ကိုလှုပ်ချွေလော့သရိစံတို့သည်တပင်အောက်ကထွက်၍ ငဲ့တို့ဒီလေအကိုင်းခက်သေးကသွားကြစီသို့တော်လေမြေ၌ဆွဲသောအမြင့်နှင့်တကွတင့်ငုတ်ကိုချွင်းထား၍တန်ကျူးခြေဝါကျူးနှင့်ခြີນောင်တကဲ့သို့နှုသောမြဲ့ပင်တဲ၌ရှိစီလောခုနှစ်ပတ်လုံးမိုးဆွတ်ချင်းကိုခံ၍သရိစံတို့နှင့်တူဆက်ဆံလျက်မြဲ့ပင်ကိုစားစီလောလူစိတ်တဘောပြောက်၍သရိစံစိတ်တဘောနှင့်ပြည့်စုံစီလောအကျော်မူကားအမြင့်ဆုံးသောဖရာသည် လောကီနိုင်ငံကိုအုပ်စိုးတော်မူဒီကို၎င်းပေးလိုသောသူတို့အားပေးတော်မူဒီကို၎င်းရုပ်မာသောသူတို့ကိုချီးမြှောက်၍နိုင်ငံကိုအပေးတော်မူဒီကို၎င်းတရဝါတို့တိနာလျရာသောအခွင့်ရှိစေခြင်းကတိပင်းဆောင်တို့သည်ဤတို့စီရင်ကြသည်တန်ရှင်းသူတို့သည်အမိန့်တော်ကိုပြီးကြပြီးဟုဟစ်ကြော်လေ၏ထို့သောငါဒီပုခ္ခနေစာမင်းကြီးသည်မြင်မေ့ရပြီးယခုတွင်အချင်း ဘိလတ္တရှာသာငါမြင်သောအိမဲ့အနက်ကိုဖော်ပြလိုငါနိုင်ငံတွင်ပညာရှိအပေါင်းတို့သည်အနက်ကိုငါအားမဖော်မပြနိုင်တော်လေတင်းဒီတန်ရှင်သောဖျားသခင်ဤဝိညာဉ်နှင့်ပြည့်စုံ၍ဖော်ပြနိုင်သည်ဟုငါသည်ကိုမြင်သောအိမဲ့ကိုဒံယေလအားပြန်ပြော၏အငယ်၁၉မှ၂၂ထိုအခါဘိလတ္တရှာသာအမိရှိသောဒံယေလသည် တနရီလမိမေါ်တွေ့ဝွေ ụy စိတ်ပူပန်လျက်နေဤရှင်မြင်ကားအချင်းဘေလက်တရှာသာအိမဲ့အနဲ့အတိပယ်ကြောင့်ပူပန်သောစိတ်မရှိပါ नी ဟုမိန့်တော်မူဤဘေလက်တရှာသာကလည်းအရှင်သောကိုရုကူမုံသောရန်သူတို့အပေါ်၌အိမဲ့အနဲ့ရောက်ပါစေသောမြေမက်တော်မူစဉ်တွင်ကြီးပွား၍ခိုင်မာထသောမိုးကောင်းကင်တို့ထိ၍ မြေကြီးတွင်လူ၌သင်ရှားထသောအရွယ်လှလျက် ద ရဝအပေါင်းတို့쌓၍ဝါလောက်သောအတိနှင့်ပြည့်စုံထသောမြေတရိษ္ဆန်တို့သည်အောက်၌နေကြသည်ဖြင့်အခက်အလက်တို့၌ကောင်းကင်ငှက်များမိခိုးနားနေရာဖြစ်သောတိပင်သည်အရှင်မင်းကြီးကိုရဘင်ဖြစ်ပါ၏ကိုရတို့ကြီးပွား၍ခွန်အားနှင့်ပြည့်စုံတော်မူ၏ဘုံစည်းစိမ်တို့ကြီးမြည့်၍ မူကောင်းကင်တို့ထီအာနာဇက်တော်လေမြည်ကြီးဆွန်းတိုင်အောင်ရောက်တော်မူ၏အငည်နစနဲ့329နစ်ပင်စံတိုင်ရှင်းသူတယောက်ဒီကောင်းကင်မှဆင်းလာ၍တစ်ပင်ကိုခုတ်လဲဖြက်စီးတော်ဒို့တော်လေမြည်နိုင်ဆွဲသောအမြင့်နှင့်တကွတင့်ငုတ်ကိုခြွင်းထား၍တန်ကျူးကြီးဝါကျိုးနှင့်ခြိနှောင်တကဲ့သို့ နုသောမြဲ့ပင်တည်း၌ရှိစေလိုခုနှစ်ပတ်လုံးမိုးစွတ်ချင်းကိုခံ၍မြေတိရိစ္ဆန်တို့နှင့်ဆက်ဆံစီဟုသိုဒီမှအမြင့်ဆုံးသောဖရာသခင်စီရင်တော်မူ၍အရှင်မင်းကြီးအပေါ်၌ရောက်ရသောမြေမဲ့တော်မူကြ၏အနေဟုမူကားကိုရောဒီလူစုတဲကနှင့်ထုပ်၍မြေတိရိစ္ဆန်တို့နှင့်အတူနေရာချကြလိမ့်မည်အမြင့်ဆုံးသောဖရာသည်လောကီနိုင်ငံကိုအုပ်စိုး၍ ပိလုတို့ထ ru အပြတော်မူဒီကိုကိုတော့မတိမမတ်မီကာလခုနှစ်ပတ်လုံးနွားကဲ့သို့မြက်ကိုစား၍မိုးဆွတ်ချင်းကိုခံရည်နေရမည်တင့်ပြေတင့်ငုတ်ကိုချွင်းထားစီခြင်းဟာစည်ရင်ကြသည့်အရာမှာကောင်းခင်ပုံဒီအုတ်ဆိုးချောင်းကိုကိုတော့တိပြီးသောနောက်နိုင်ငံတော်ဒီလက်တော်မှမရွှေ့ပဲတည်လိမ့်မည်တို့ဖြစ်ပြီအရှင်မင်းကြီးအကျွန်ုပ်စကားကိုနာယူတော်မူပါ တရားတို့အမှုကိုပြုခြင်းဆင်းရဲတို့သူတို့ကိုတနာခြင်းအားဖြင့်ဒုစရအပြစ်တို့ကိုပေဖြတ်တော်မူပါထိုတို့ပြုလင်ချမ်းသာရကောင်းရတော်မူလိမ့်မည်ဟုဒံရီလာရှောက်ထား၏အငယ်၂၇မှ33ထိုအမှုများအလုံးစုံတို့သည်နေဘုခ္ခနေဇာမင်းကြီးအပေါ်သို့ရောက်သည့်အကြောင်းကားတဆတ်နှလားလွန်ပြီးသော ဘာဘူးလုံနန်းတော်ပေါ်မှာစင်းကြံသွေးလျင်ဤမျိုးကငါနိုင်ငံတီယာငါရေဘုံတော်ကိုချီးမြောက်ရဖို့ငါတကူအာနုဘော်အဖျင်းငါတီလို့တော့ဘာဘူးလုံမျိုးကြီးမဟုတ်လို့ဟုမွဲ့ဆို၏ထိုစကားကိုမွဲ့ဆိုစဉ်ပင်ကောင်းခင်မတဲ့ရောက်တော့အတန်ဟုမူကအိုးနေဘုခ္ခနေဇာမင်းကြီးနားထောင်လို့နိုင်ငံတော်သည်တင့်လက်မရွေသွမ်းပြီး တင့်ကိုလူစုတဲကနှင်ထုတ်၍မြေတရိစ္ဆန်တို့နှင့်အတူနေရာချချလိမ့်မည်အမြင့်ဆုံးသောဖျားသည်လောကီနိုင်ငံကိုအုပ်စိုး၍ပြီးလို့သောသူအားပြီးတော်မူသူကိုမင်းကြီးမတိမမှတ်မီကာလခုနှစ်ပတ်လုံးနှွားခဲ့သောမြက်ကိုစားလေနေရမည်ဟုအတန်ဖြစ်လေ၏ထိုစကားနှင့်နေပုခ္ခနေစား၌ချက်ချင်းဖြစ်၍လူစုတဲကနှင်ထုတ်ကြလင် သူသည်နှွား겠သူမြက်ကိုစား၍မိုးဆွတ်ချင်းကိုခံသည်ဖြင့်ကိုအမွေးသည်ရွှေလင်းဓာတ်အတောင်겠သူလကောင်းလက်သေးခြေသေးသူသည်ငှက်ခြေသေး겠သူလကောင်းဖြစ်၏အငယ်34မှ39ကာလအချိန်ဆိတ်သောခါငါနေဘုခ္ခနေစာသည်ကောင်းကင်သို့မြို့ချီပြီးတတိယပြန်လင်အမြင့်ဆုံးသောဖျားကိုကောင်းချီပြီး၍ ထာဝရအတသေနတော်မူသောဖရာကိုချီးမွမ်းထောမနာပြု၏အာနာရောဒီထာဝရအာနာဖြစ်၏နိုင်ငံတော်ဒီကဘာဆက်ဆက်ဒီ၏မြေကြီးသားအပေါင်းတို့သည်ရှေ့တော်၌အပေမြတ်မဟုတ်တကယ်သူဖြစ်ကြ၏ကောင်းကင်ဘူချေတို့၌၎င်းမြေကြီးသားတို့၌၎င်းအလူတော်ရှိသည့်တိုင်စီရင်ပြုတ်ပြေတော်မူ၏လက်တော်ကိုအပေသူမြတ်မစည်းသားနိုင်အပေတို့ပြုတည်းဟု ကိုယ်တော့ကိုစုံနိုင်တော်သူမရှိထိုအခါငါစိတ်ပကတိပြစ်ပြံ၍ငါနိုင်ငံဤအတรีဘုယမန်ကဲ့သို့တင့်တယ်ခြင်းအယောင်စင်းဖြင့်ပြည်စုံ၍တိုင်မင်းသောမူတော်မတ်တော်တို့သည်ညီလာခံဝင်ကြလျင်ငါဤအာနာတီမြေတီငါဘုံအနုဘော်လေရခင်ထက်တိုးဘွားဤယခုတွင်ငါဒီဘုခ္ခနေသာသည်ကောင်းခင်ဘုံ ဤအရှင်ဘုရားသခင်ကိုချီးမွမ်းတော်မနာပြု၏စည်ရင်ဖန်ဆင်းတော်မူသည်။မြတ်သောအရာတို့သည်တစ္ဆာနှင့်ပြည့်စုံ၍တရားနှင့်ညီလျောကြ၏မာနထောင်လွှားသောသူတို့ကိုနှိတ်ချခြင်းကတတ်နိုင်တော်မူဤဟုအမိန်တော်ကိုအယဲ့ယဲ့တို့ပြန့်စီတော်မူ၏